မှာငါ့ကိုငါပြန်သုံးသက်ခဲ့လွဲမစွာဆုံးဖြတ်မိတယ်ငါရဲ့မှားရဆုံးဖြတ်ချက်ဖိုးလုံးကပျော်စရာများတယ်ငါတို့နှစ်ယောက်ရဲ့တိတ်ဘဝလမ်းများစွာရှောက်ခါသွားခဲ့အဲ့ဒီနေ့တွေမေ့မရမင်းမြပါတိတ်ဘဝကိုငါရဲ့စိတ်မှာလွမ်းနေတော့နှုတ်ဆက်သွားတာအခုတော့ငါမှလမ်းတွေစုံချစ်သူလေးကိုငါရဲ့အနားမှာရှိကျင်သေးလို့စိတ်ကူးရင်ငါရဲ့အတွေးဟာကောင်းကင်ကြီးပြုံမဲမောင်မှန်ယုံဆိုမိုးမောင်ကြရဲခါချစ်သူလက်ကိုဆွဲကင်ထားအကျင့်ပါသွားခဲ့တာချစ်သူမရှိတော့လက်မှန်ချဘာကြောင့်များချစ်ကိုကိုယ်ကွယ်မိလဲပြီးကျင်တာဟိုရင်ကလိုပဲမင်းရဲ့နားမှာရှိကျင်တာဒီလိုနဲ့ပဲသိရလေးတွေတဖြုတ်ကျွေးမိုးဆောင်တွေပြက်ကတိန်တွေတမျိုးပြောင်းနေအတိတ်ကိုတွေးစိတ်မှာဆွေးမိတာအစိုးကောင်းတွေအချိုးချောင်းတွေလွဲခဲ့ရတော့ဒုညဝင်းတွေ့ရင်ယူလောက်အောင်စိတ်ညစ်ကြမို့လမ်းမှာတွေ့ရင်ပြောပြပေးပါတိတ်ချစ်ကြမို့လူတွေလွမ်းဆွေးထွေးငေးပြေဟို away ဒါပေမဲ့လည်းချစ်တဲ့ကင်ကိုမกินနိုင်တော့လဲစိတ်တွေလေးဘဝတော့ကလူလုံးတော့ကဘောရတဲ့နေ့တွေဆိုတာချစ်နဲ့တွေ့ရလူတွေအတွက်တော့တန်ညာရှောက်မှာရေတွက်လို့မရမာနတွေဘွာချပြီးချစ်ရဲ့အောက်မှာလူတွေထောက်ချပိတ်ဆက်ရဒီဘဝချစ်ကြောင်မဲ့စိတ်တွေပြောင်းသွားချစ်စိတ်နဲ့ရအလုံးကိုထိန်းချုပ်ထားဒီစိတ်နဲ့စားဒီစိတ်နဲ့သွားဒီစိတ်နဲ့အသက်ဆက်ရှင်နေရတာလားချစ်ကြောင်ယူချစ်ကြောင်မှုချင်းတွေလည်းရေးခဲ့ဘူးတဲ့ချစ်ဒုက္ခချစ်ရှိမှတယောက်တည်းပဲဝမ်းနည်းခဲ့ရချစ်ရဲ့ဝေးကိုထွက်ပြေးထားလေတော့လည်းစိတ်ညစ်ဘူးတဲ့ချစ်နာကြချစ်တယ်များမခံနိုင်တော့လည်းရှုံးပေးအောင်ပဲဆွဲလန်းခြင်းနဲ့လွန်ဆွေးခြင်းမနေနိုင်တော့အောင်ပြင်ခဲ့ဘူးတဲ့ချစ်တဲ့ဆုံးလူရဆုံးကိုယ့်ရဲ့ဘဝမှာတယောက်တည်းရှိမယ်တွေ့ဝေခြင်းဟန်ဆောင်ခြင်းဒီနောင်နာရရမှာကိုယ့်ရဲ့ဝေးသူထွက်ပြေးချစ်ဆုံးကိုလည်းဆုံးရှုံးဘူးတဲ့တွေ့ရင်ယူလောက်အောင်စိတ်ညစ်တာမို့လွမ်းစရာလေးတွေပြောပြပေးပါသိချစ်တာကို